ိမ်သုံးပစ္စည်းချိန်နှက်တတ်တဲ့သူတွေအတွက် City Hall Living Mall အလုံးဆိုင်ခွဲတစ်ခုအလုံးလန်းတဲ့ကန်နာလန်တောက်မှာဇူလိုင်လ9ရက်နေ့ကဖွင့်လှစ်လိုက်ပါပြီ Soft Opening ဖွင့်ပွဲအထိမ့်မှန်အနေနဲ့ဇူလိုင်လ9ရက်နေ့က17ရက်နေ့အထိဝယ်ယူအားပေးတဲ့သူတွေကိုဆယ်ရာခိုင်နှုန်း Discount ပေးသွားမှာဖြစ်ပြီး9ရက်နေ့မှာ2သိန်းနဲ့အထက်ဝယ်ယူသူတိုင်းအတွက်ဘလမပါကန်ဆယ်မဲ့လက်ဆောင်တွေကိုပေးခဲ့ပါတယ်ဒါကျွန်တော်တို့ရဲ့ရန်ကုန်မှာဆိုလို့ရှိရင်ဒါကျွန်တော်6ဆိုင်ရောက် living mall ပေါ့เนาะဒါတပီလုံးအနေနဲ့ဆိုတာကျွန်တော်7ဆိုင်ရောက်ပေါ့အဓိကတော့ကျွန်တော်တို့ဒီအလုံးတဝိုက်မှာကျွန်တော်တို့ဒီလိုကြီးတဲ့ living mall လည်းမရှိဘူးအဲကြောင့်ကျွန်တော်တို့ရဲ့ studio ကိုချက်တဲ့ပြိသက်တွေအတွက်ပုံပြအဆင်ပြေအောင်ဆိုပြီးတော့ကျွန်တော်ဒီအလုံးနေရာကိုကျွန်တော်ရွေးပြီးတော့ဒီဆိုင်ကိုဖွင့်ရတဲ့ရည်ရွယ်ချက်ဖြစ်ပါတယ် soft opening တပတ်အတွင်းပေါ့เนาะကျွန်တော်တို့ဒါ up to 10% အနေနဲ့ကျွန်တော် customer တော့တူးသုံးပြန်နေနေကျွန်တော်ပေးထားပါတယ်ကြကြတော့ကျွန်တော်တို့ခုနပြောလို့ဘောဒီကတ်စမာနေနဲ့ဒီမှာလာဝယ်လို့ရှိရင်ပေါ့တို့လည်းပျော်သွားအောင်ဆိုလို့ကျွန်တော်တို့ဂိမ်းလေးတွေဆော့တဲ့အပိုင်းလေးလည်းပါပါပဲခင်ဗျာကျွန်တော်တို့ကတော့ဟိုအပွင့်လင်းပြောရင်တော့ကျွန်တော်တို့ရဲ့ပစ္စည်းကတော့အရင်ပြောလို့ရှိရင်ပေါ့လေသူကပေးရတဲ့အတန်ကြီးနဲ့သူကဟိုပေါ့ရတဲ့ပစ္စည်းကတော့ကျွန်တော်ဒီထက်မကဟိုပစ်ပါတယ်ပေါ့သုံးရတာအဆင်ပြေပါတယ်ကျွန်တော်တို့ကလောက်နေရလဲဒီကုမ္ပဏီလောက်နေရလဲ23နှစ်ရှိပြီဆိုတော့ကျွန်တော်တို့ကကတ်စမာကိုပဲအမြဲတမ်းအကောင်းဆုံးဝန်ဆောင်မှုနဲ့အကောင်းဆုံးပစ္စည်းကော်တီနဲ့ကျွန်တော်ဆက်ပြီးတော့ဒီကစားမှာသိခဲလို့ပို့ကျွန်တော်စီစဉ်နေအများကြီးရှိပါမယ်ခင်ဗျာ။အဲကျွန်တော်တို့ကတော့ပွင့်လင်းပြောရင်တော့စတူဒီယိုကိုရောက်တာနဲ့ကျွန်တော်အိမ်ထောင်တစ်ခုလုံးတည်ဆောက်ဖို့အတွက်ဘူးပေါ့လေ။ဒါအကုန်လုံးဒီကနေတနင်္လာထဲပဲအကုန်လုံးအဆင်ပြေသွားနိုင်တာပေါ့လေ။ဒါနေရာလေးအများကြီးပြေးပြီးတော့ဒါပစ္စည်းတွေစုပြမှာလို့ပေါ့။စတူဒီယိုတစ်ခုတည်းနေမယ်အိမ်ထောင်တစ်ခုလုံးသာအတွက်ကျွန်တော်ပြည့်စုံသွားနိုင်တာပေါ့။အဲအားလုံးကိုကျေးဇူးတင်ပါတယ်။အထူးသဖြင့်ကျွန်တော်တို့စတူဒီယိုကိုချစ်တဲ့ကစားမှာလေးပေါ့ခင်ဗျာ။စတူဒီယို living mall အလုံးဆိုင်ခွဲဟာရန်ကုန်မှာ၆ဆိုင်မြောက်ဆိုင်ခွဲဖြစ်ပြီးမြန်မာတိုင်းနိုင်ငံလုံးအတွက်တော့ရှစ်ဆိုင်မြောက်ဆိုင်ခွဲဖြစ်ပါတယ်။စီဒီယိုအိမ်သုံးပစ္စည်းတွေဟာအင်ရှင်မာရိုင်းရဲ့လက်ဆွဲဆိုလဲမမပါဘူး။နှစ်ပေါင်း23နှစ်တက်တန်းရှိတဲ့စီဒီယိုအိမ်သုံးပစ္စည်းတွေကိုအများနဲ့ရွေးချယ်အသုံးပြုနေသူကတော့ဒေါခင်တီတာဖြစ်ပါတယ်။အရင်ကအဒီဘကိုရွာမကျောင်းလမ်းမှာမှာလေတော်တော်ဝယ်ပြီးနောက်ပြီးတော့ဘီဇနက်ပလာဇာမှာလည်းဝယ်ပြီးမွေးရအစားပေါ်အတူတူကြဆုံးမှာအဲဒီစီတီဟုတ်မဲ့တော့မှာအဲနေပြီးတော့ဒီနတ်မှာဖြတ်တော့ဖြတ်လာရင်ねဒီမှာဆိုင်ပြေးနေဆိုဟိုကလည်းပြောတယ်အဲရွာမကလည်းပြောဒီမှာလည်းဖွင့်မယ်ဆိုတော့အဒီကနီးတော့အနည်းဆုံးဆိုတော့ဖြူဖာတို့ပြီးမွေးရတော့ပေါ့နော်ဆိုင်အဲ့တော့အိမ်အစ်စ်စောက်နေတော့အကုန်လုံးလဲကျင်တာပေါ့နော်ဒါဆိုအကုန်လုံးချင်တော့အဲ့ဒါတော့လာလာပါဝယ်ဖို့ဒီကအနည်းမွေးရဆိုလဲနှစ်30လောက်ရှိပြီလေဘာမှမဖြစ်ဘူးဒီတုန်းက15နှစ်ပေးထားမှအဲ့လိုမျိုးပေါ့အဲ့လိုကြိုက်တယ်အဲ့ဒါကြောင့်လေဒီမှလည်းဒီပစ္စည်းတွေပဲတမင်လိုင်းကြည့်ဖြစ်တာဟိုပစ္စည်းအစစ်မှန်တန်သုံးနေဒီ City Home ပဲအားပေးကြပါလို့ပြောချင်တာအန်တီကိုတိုင်းနဲ့သုံးဘူးတော့လေသိတယ်အန်တီအဲ့ဒါကြောင့်မှဟိုနေ့တွေ့ထင်လို့ပြောတာလည်းမဟုတ်ပါအန်တီအိမ်မှာအခုလာကြည့်လဲအိမ်ဟောင်းမှာဆိုလဲအဲ့ City Home ပစ္စည်းကများများပါတယ်အဲ့ကြောင့်အန်တီဒီဟိုအိမ်ဆောက်တဲ့ခါကျတော့လေဒီ City Home မှာရောင်းမအောင်လဲခေါ်လာရင်လေအပြိုးကြီးသူကတော့သူလဲပစ္စည်းအကုန်အစ်စ်လဲကျင်နေဆိုမွေးရအစားပါနော်အကုန်လုံးအဲ့လိုမျိုးလဲဖို့အဲ့လာခေါ်တာpromotion ပေးတာတော့ကောင်းပါတယ်လူတွေကဘယ်လိုမှမလဲဆက်ဆိုင်ဆိုင်ဖွင့်ခွင့်ခြင်းနဲ့ဖြစ်နေဟိုဆိုင်မှာလည်းပေးတယ်ဆိုင်ဟောင်းနဲ့တအားအမြဲပေးတယ်လေမိုးရတီကလာတော့ပါတော့ promotion ပေးတယ်ဆိုတော့လူတွေရဲ့စိတ်ကိုတော့ဆွဲဆောင်မှုတစ်ခုပေါ့ကောင်းပါတယ်